明白吧？好。你忙忙的嘛？你忙的嘛嘞？好，不比如都那不比那啥看哪了？但明珠白嘛，明珠白呢？但是说，都都的等于现在都都放弃这些了，看嘞。明珠白呢，最别的钱就是爱妈妈啥比看啥吧？那，就对呗，就对呗。好。阿妈咪看哪，我等于没家的，我弄的。แต่ล้านนั่นล่ะเราไปเชียวไหมนะแต่ล้านนั่นล่ะเราไปเคน่าเชียวไหมแล้วแม่จ่ายมาขี้ดูดูตัวอะไรพอรู้ใช่ไหมเนี่ยเราดูดูตัวชิบะครับใช่ไหมเราดามาโคโร่แต่ไม่มีเงินพอเราดาโก้น้องนี่บอกบอกมาอยู่ได้ไม่ชีเจไม่ใช่โซเชียลยังก้าวหน้าเนาะเออโซเชียลยังก้าวหน้าตู้ตู้เสียงเปลี่ยนมีมาเต็มเต็มยังไหวมีอาชีพเพราะว่าถ้าใช่เราเปลี่ยวสุราโซเชียลกูเรียกเทศมาเลยตู้โซเชียลยังมีเราชิวตาลีเนี่ยก็เปลี่ยวสุดเลยอัตเต็งยังไม่รู้ชินเจ็ดชินเจ็ดยังโตไปไลฟ์ซีเลยยังเฉียงยังไม่ไปชิบะเข้าปะตุ๊ดตาลีไม่ใช่ไม่ใช่ละตายอ๋อใครใจเนี่ยสุกว่าบ้าไม่รู้เลยบ้าไม่รู้เลยชิ้นชิ้นนี่จะมาเปลี่ยนอะไรบ้างเด้มาเปลี่ยนอะไรบ้างเด้ฮัตเต้ฮัตเต้ฮัตเต้จะว่าเราจะว่าไม่ใช่ว่านี้บ้างบ่แล้วก็สาวเออพูดมีมาเลยยามาดีชีเลยเนาะยามาดีเสร็จจะได้แท้เนี่ยลิจิเนี่ยยามาดีเราอีมันคลีลูเป็นนี่เราสุดท้ายตู้แบบเป็น respect ป่ะแต่เนี่ยไปแม่ที่แกตู้เลวเลยกังกังตู้เลวกว่าตู้ดาวินเชียงเลวไหนเนี่ยเลวกว่ามันตู้ confidence อันยายชีเลยตู้เลวกว่าตู้กังซงเลวไหนเนี่ยบ่เนาะไอ้ทุกเรื่องที่แกต่อเลยจริงป่ะที่นี่เออมาเนี่ยการเรียนเราได้ตัวดีส่วนมากมาสูงชินเองที่ผมมาได้ตัวเนี่ยอายุยาบิดาสรเลยนี่ที่นี่สรอะมาเองที่ชื่อว่านักท่องเที่ยวนักท่องเที่ยวบ่ทีนี้อามารู้ดีเมียมาไอดอลเพราะฉะนั้นเมียมาไอดอลอาจจะเอาเตรียมละที่สูบยาอีกว่าไอ้เทมาตัวจะโตเป้าที่ว่าพี่เตรียมมาไปลิไออามารู้โซลูชันที่แม่ปูมีโซลูชันอะไรตู้โหชงจียาพี่วันนี้เลยตัวเล็กป่ะอาสุสุแล้วนี่แม่ไม่มีโซลูชันอะไรโหเลยตู้เลยจะอ้าเนี่ยโอ้โหไม่รู้เหรอสุดแล้วว่าสิกเนี่ยชาวบ้านทีละเนี่ยไม่มีเนี่ยหาเนื้อว่าไอ้มาโซลูชันไอ้หายาไอ้ยี่ห้อเนี่ยเลยอาเปียบางยี่ห้อไอ้ดอสโซลูชันยานี่กูเรียกจีเอทูเบสโรลี่อะกงลุงเนี่ยฮัตเต้เนี่ยทีวีได้แต่ทีเนี่ยมาเข่งกันว่าอะไรเนี่ยแล้วแม่เดี๋ยวกูชิวยาบาลเลยส่วนไอ้ตอนนั้นตู้ไม่เปรียบเทียบกูเนาะแต่ที่ไอ้ไลฟ์ลำนี้ไลฟ์เซตคู่ลาเปียแต่ไงเจ้าเพราะตู้ใจส่งตัวชิ้นส่วนวิโรไรอะมาไลฟ์ตัวที่อุปนิสัยตัวอะไรดีมาส่วนวิโรไอ้เดี๋ยวอ๋อพักลาส่วนนะไอ้ตอนกระดิ่งทางอ่ะบริษัทลีบอส่วนวิโรตุยดาวนะงูอะไรโอเคใจใส่มาลูกเดี๋ยวแม่มีมีโซลูชันอะไรตู้ไอ้ตะเชนนี่ป่ะเนาะไอ้ห่าแม่มีส่งมาเนาะไอ้ห่าเว้ยเพราะฉะนั้นเจ้าหนึ่งเงี้ยเลยตะกูอยู่ด่าบาเลยโซลูชันไอ้หนูมีมาทีวีไอ้หนูยกชินนี่ลาไอ้หนูมีมาโซลูชันไอ้หนูมีอสูรอรี่มินมี่อ่ะไอ้หนูมีลุกป่ะไอ้ตัวไอ้มาตัวก่อนน่ะกูไม่ดีนะไลฟ์ลงได้พี่ตรุปုံสันนี่ติดได้มั้ยล่ะไอ้ตัวไอ้จ้าอ้าโซลูชันไอ้เนี่ยอ้าตะเชนโนอ้าเนี่ยทุกข์อ่ะไอ้จ้าอ้าโซลูชันไอ้จ้าซิกเนเจอร์หนูมีขึ้นเนี่ยดิติดได้มั้ยไอ้อ่ะตัวนามเปียงขึ้นแล้วอ้าอ้าหรือวะมาอ้าจ้าอ้าอ่ะอะไรอ่ะใช่ดิพี่อ่ะมานาไปตะชินถอดตาอยู่โซลูชั่นน่ะน้าถามเลยป่ะเนาะอดิก็อะไรอยู่ซุยตะเกียจชอบอซุยยังใช่ตาดีอ่ะมั้ยอะไรปิยอได้ตะชินนี่ตาดิรู้ซุยปิยอฟีเนี่ยอะไรกูก็บ่ามายีซ้ําเลยไม่ใช่ป่ะโอเคอ๋อถอดให้เข้าใจไม่ใช่ป่ะไม่ใช่กันแหละอะไรฟีเนี่ยอยู่ปิยอใช่ตาอะไรอยู่เนี่ยสุดยอดเลยนะตะชินเนี่ยอะไรกูจะจะซุยได้ดิอะไรกูใช่ดิรู้ต้องใจซ้ําจะจังบ่เว้ยอ้าๆเลยตัวใจซ้ําแล้วไอ้ที่ทางก็ใจซ้ําเว้ยဟုတ်ကဲ့ကိုအမှုပြောင်းပေါ်တော့ဒါတနည်းဆိုလို့ရှိရင်လည်းခုနပြောလိုပဲ live stream နေတယ်ဆိုတော့တရှင်းနေဆိုပြီးတော့ခါလေးဆွေးနေလေးဆွေးနေတာပေါ့အဲ့တော့ခုနပြောဆိုတာသူဆင်ခံရတဲ့အကြောင်းမရှိဘူးねဟိုတော့တိတ်မယုံကြည်ဘူးပေါ့နော်ဘာပြောမလဲဆိုတော့ဒါဘလို့လေးရေပေါ့ဒါကိုအရင်ကြီးဒါ free အရင် free တက်တဲ့ free to live ကိုရောက်ဝေါ်ပြီးတာဒါခံစားချက်လည်းများနေပြီဒါဆင်ခံစားချက်လည်းများနေပြီဆိုတော့ฟีเสียหลูไม่ใช่อ่ะมาอ่ะมาก็เลยติดอ่ะเนาะก็เลยติดอ่ะไม่ต้องติดอ่ะมาอ๋ออมาเนี่ยตุ้ยเนี่ยอมาก็เลยติดไปแท้ที่บลุเล่งมาเลยสอตะเหมียวต้วยเลยจ้ามาแท้ที่เตี่ยวแท้เนี่ยอกงจ้ามากว่าเตี่ยวได้หลูเลยเนี่ยถ่าก็ต้องอาจ่าไปอาจ่าจ่าไปเลยสุบิ๊ดโฟนเลยไปตะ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 เออโฟนเนี่ยมาแล้วไปเปียวนี่แล้วติดป่ะเนาะโอเคป่ะอะเราไม่พูดอ่ะหลูเองเปียวเนาะล่ะกูจะมานี้หลูขึ้นย้ายได้ล่ะ
လေးလေးပေါ့နော်ဒါပြောမယ်ဆိုလို့ရှိရင်ဒါသူကပြန်ပွဲတော့ကနေအားပေးလာတယ်လို့လည်းပြောရတယ်ဒါမလို့ပြေပေါ်တာအခုလိုမျိုးဒါကိုယ်နေနဲ့ဝါသနာပြုရဲဒါလို့ပြောလဲမောင်မားတွေတွေ့ကြရပေါ့နော်တွေ့ရတဲ့ခါကျတော့အမတို့ပေါ်ဈာတိမှာအမတရားလေးပေါ့ဒါဆုံးပြစ်တဲ့တော့ဖြစ်လာဖြစ်ဒီလိုမျိုးလေးရှိတယ်ပြီးတော့လာပြောပါရတယ်တွေ့တော့လေส่งผิดตาဆိုလို့ရှင်တော့မမှတ်ရပဲအဲ့မှာအဲ့ခီးမှလည်းပုတ်ခင်သွားကြတာပါဘာမလို့တမျိုးတမျိုးခီးတစ်ခုအလုပ်ကိစ္စတွေရှိတော့သွားကြတယ်အတူတူတခီးရဲ့သွားပြစ်ကြတယ်အဲ့ဒီမှာခရက်တွေထားပြီးတစီပဆိုင်ကြီးပြတ်ဟေးဟုတ်တယ်ပဆိုင်ဆိုင်ကဘလုံးမရှာလို့မတွေ့တာအဲဘုမီကလည်းကားတော်ကြီးပြောက်ကားတော်ပြောက်တာအဲ့ဟိုတယ်တစ်ခုလုံးမြောင်းဆန်ပြီးရှာအပြောက်တလိုင်းအဲ့ဒီခီးကလုံးဝအပြောက်တလိုင်းကောင်မလေးကတော့သူကကန်ကောင်းသွားတယ်သူကကန်ကောင်းသွားတယ်သူကချစ်ချင်းမဟုတ်ဘူးရောင်းမှာရှူတင်ရှိလို့ဆိုပြီးကွာအရင်စောပြန်သွားတာအဲ့ချင်းကအခီးကတော့ဒါချင်းချင်းနဲ့လည်းအမှတ်တရဟုတ်တယ်ပဆိုင်ရင်ပြောက်တာပြီးတော့ပြန်တွေ့တယ်နော်တော်သေးတယ်ကားတော့လည်းပြန်တွေ့ပါတရက်တွေထားတာပေါ့ကွယ်တရက်တွေရွှေထားအောင်တော့ပြန်မလို့လည်းမပြောင်းလို့လည်းအဲ့လိုမျိုးတွေတော်တော်ကြာပါဘူးပြန်မယ်ဆိုရနေတယ်2ရက်3ရက်လောက်နောက်ကြာပါဘူးအဲ့လိုပြောက်လို့အဲ့ဒါကဘယ်လိုဖြစ်တာလဲဒီလိုတချို့ဆိုလို့ရှိရင်ပဆိုင်ရင်တွေပါတယ်ပြောက်နေဆိုလို့ရှိရင်ပြန်ရဖို့ကလည်းနည်းနည်းခဲတယ်နော်ပြန်မရတတ်တယ်အဲ့မသိပါဘူးဘယ်လိုမျက်စိမှောက်တာလားဘာအဲ့လိုမျိုးလဲဘာမှန်းကိုမသိလိုက်ဘာမှန်းကိုမသိဘူးတွေ့တော့လဲအဲ့သူ့စီမှာပဲတွေ့ပြန်တွေ့ရှောက်တော့တကန်းလုံးနဲ့အဲ့နီယာမနေ့ဆိုအိပ်ပြောပါမနေ့ဆိုအိပ်ပြောပါနေ့လည်လောက်ကြာတော့အဲ့ရတစ်ချက်ပြန်နေရချိန်မှာကြည့်လိုက်တော့ပဆိုင်ကဘေးရောင်ပဆိုင်ကဘာလို့ဘေးရောင်နေရလဲမသိဘူးလို့ဒီလိုပဲပြန်အိပ်ပြောပါပြန်တော့လားပြန်တော့မရှိတော့လားဖြစ်နိုင်လေဒါတို့နည်းနည်းဖတ်တာလေအမှုအဲ့လိုထင်တာလေနော်တကယ်ချင်းတွေဖွက်တယ်ထင်တာတကယ်ချင်းတွေဖွက်နေပဲအချိန်မှာဒါပေမဲ့ဖွက်တာလားတော့ဖြစ်ချင်တော့ထေရုအခန်းကျတော့ဘာလို့မှမလာဘူးပါထေရုထေတီရဲ့ထေတီတကယ်ချင်းနောက်ကြောက်ပဲနေတာ तू ကလည်းမဖွက်တာသိကြတယ်ဖြစ်ချင်တော့အိန္ဒိယလည်းထေတီတကန်းလုံးလည်းရှာတယ်ဂဒင်းအောက်တီလည်းရှာအကုန်ရှာရှာအိန္ဒိယမှာလည်းတကန်းမှမတွေ့စမယူသွားလေရှင်ကြီးဒီမှာရန်ကုန်ကနေပြီးတော့ပြန်လာပြီအဲ့ဒါကြီးကတော့တော်တော်ချစ်စမ်းစမ်း surprise ပဲအဲ့တော့မှထေဒီကကြတော့ဒါသူ့ရဲ့ဒီ blogging ဘိုင်းတွေ live stream တွေမှာပဲဒါသူရောင်းနေပြတ်တာမဟုတ်ဘူးဒါလူပြညာမှာလည်းဒီနည်းပို့ပါလို့ထင်တယ်ဒါသူကသူလည်းအဲ့လို story လေးလည်းလုပ်ပြောနေတဲ့နေရာဆိုတော့လေအမတို့ဒါ MPB တွေဘာလို့လို့ရှင်လာသူ့ကိုနည်းနည်းမပါတာဟုတ်တယ်မိန်းမနဲ့ကြားထားတယ်သူ့အရင်ကရိုက်ရက်ကိုအရင်ညှိရမယ်အာလာသူ့အာလာသူ့ကိုဆက်လို့ရရှင်ပြောဟုတ်အဲ့တော့ဒါမြန်တရှင်းကြောက်နေနေပြပြပါဦးလားတရှင်းစင်းလေးဒါကိုဖျက်ဆီးပေးနေရှိဟုတ်ပြည်သူတွေကြိုက်ကြတယ်ဒါပေမဲ့လူနဲ့တရှင်းနဲ့တွေးမမိမပြချရတဲ့ခိုင်တဲ့အခြေအားလေးဟုတ်ပါမင်းလေးစတဲ့ရင်တော့ဗလာဒါဒါပြိတ္တိတွေတည်ရဲ့ဒါပဲလို့ဒါဆွေးလူနဲ့ကိုသချင်းနဲ့ဒါပြန်မတွေးမိရဲ့ဒါတွေရှိရဲ့ဟုတ်လို့မျိုးဆိုတော့မြင်ဟုတ်တော်တော်များများတော့အဲ့လိုစူးစမ်းနေရတဲ့တသစ္စာလူတွေတော်တော်များများမှာအဲ့ပြဿနာလေးရရှိတယ်။အဲ့ဒါဆိုဟိုတလောကဆိုတဲ့အဲ့လိုပဲအဲ့လိုမျိုးဆိုင်ဆိုင်မှာပေါ့နော်အဲ့ဒီချင်းလေးကြိုက်လို့ဆိုပြီးမှာသူတို့ဖွင့်နေတာသူတို့ကိုယ်တိုင်လည်း like ဆိုရဲဟဲ့အဲ့ဘာသူဆိုတာလဲလို့ကောက်မိတော့သိဘူးတဲ့အဲ့လိုပြောอ่ะ congratulations မောင်မမအဲ့ဒါကြာကိုယ့်တချင်းမဟုတ်သူများတချင်းပေါ့နော်သူများချင်းကိုမေးချင်ပါလေသူမသိဆိုတော့အဲ့လိုပဲကိုယ့်ကိုလည်းတော်တော်များများလို့ပြီးခုမင်းနဲ့ချစ်တဲ့ရင်လို့ပြောလို့ဆိုရှင်ကိုပြန်ဆိုထားရယ်နောက်ပြောချစ်ရတဲ့သူဆိုလို့ရှင်ဒါချစ်ရတဲ့သူမှာတော့ဒါတော်တော်များတော့သိပါတယ် TikTok မှာလည်းပေါက်သွားတဲ့ခါကျတော့ချစ်ရတဲ့သူတချင်းဆိုရတဲ့ဒါမီလီမန်သိကြတယ်အဲ့မင်းလေးချစ်တဲ့အကြောင်းဒါအခွေထဲမှာပဲဒါပြန်ဆိုထားတာဖြစ်တယ်ပြီးနောက်ပြီးတော့ဒီအပြင်ကပေါ့နော်တခြား page လေးတွေကနေပြန်တင်ထားတဲ့အချိန်မှာလည်းဒါတော်များကြိုက်ကြရယ်ဆိုတော့အမေလေးအခွေဝဲလူတွေရဲ့မှာလည်းဒါပြန်ဆိုတည်းရဲ့မှာဆိုတချင်လေးအရန်ကြိုက်တယ်ပေါ့နော်ဒါမှမဟုတ်ဘူးမျိုးလည်းကြိုက်တယ်ဆိုတော့အဲ့တချင်လေးကိုတော့ဒါကိုကိုရယ်နဲ့ဒါဆိုတဲ့အချိန်မှာဟိုပြန်ပြီးတော့ပေါ့နော်ဒါကိုမျိုးကျော်မြိုင်နဲ့မတူအောင်ဒါပြန်ဆိုပြီးတရားရေးလောက်ခဲ့တဲ့အတွက်ဒါပြိတ္တကလည်းလက်ခံတယ်လို့ထင်ပါတယ်ပြီးတော့ဒီနေရာနေပြီးတော့တခါရဲပေါ့နော်ကိုမျိုးကျော်မြိုင်ကိုကျေးဇူးအများကြီးတင်ပါတယ်ဒါကိုဆိုလို့ရှိရင်ဒါပေါ့နော်ဟိုလူပညာကြီးသူဘာမှမယူညီမလေးဆိုချင်တယ်ဆိုလို့ရှိရင်ရရပေးဆိုတာပေါ့နော်ဆိုတော့အခုလည်းဒီနေ့ကျေးဇူးအများကြီးတင်ပါတယ်လို့ဆိုတော့ဒီသချင်းလေးကိုလည်းဒါ music video ထွက်နိုင်အောင်ကြိုးစားပါမယ်ဟုတ်